Mania Gudo Setama Biogare. Luria Gudo Buda Kama, Agudo Chaya Bibura Shide, Gudo Chaya Bibura Shide. Gudo Chaya Bibura Kajaro, Aliyale Gudo Mioha, Tie Okata Gudo, Amia Son Gudo Pede. Agudo Majaya Mugudo Chayane, Athenian Shishine, Aido Swine, Pina and Gudo Mujaro, Tie Okata Gudo Kore. Agudo Chaya Bibure, Pula de Kajaro, Gudo Galebe. Abio Dware Kaja, any Gudo Muro, Omega Gudo, the Lucore. Dada di Ogata, T.A. Ogata Gudori, Chipo Suraha, Adinian Shibo Lode, Gudo Budeka, Mati Gudori, who Swine, who Bala Jobi, Teta, or Bulo Malay Suraha, Adinian Shivan and Machinamu. Dada Adinian Shishine, Adinian Mabavene, Bulo Solution, Can Jobi, the Lenya Dwarabe. Adinya, they ye dave. Agudo Budeka Male, Adinia ye. Agudo Machayam, Agudo Chayana, Machayana Garo, the Adinia Shidaga. She did Adinia Shida Kajaro, Agudo Bulo de Suendama, the May Shay Malobu. Our Adinia Loga Mate Yidira, Adinia Mabahu solution no ara. Gudo Budeka Malenia, Agudo Budeka Male, Mobilo, Jobedi, Magana Jobedi, Teta. Daja the Adinia, they yidire. Adinya Balo Bagudo, if she lets you in D.A. Mexico, Duhelu called water, Due Sura, Aloba Sure Hene, Aroda Sure, Amora Sure He, Doma Aidema, Aloba Aroda Shide, Amora Sure, Pinyam Bagu, Duhelu called it. Suludaga Adinya Meshiubo, the Adinya Meshide Dredon, Amoha, Adinya Meshide, Adinya Lucore, Amoha, Mabau solution, do Dehelu Columia, Duebe call it. Adinya look for it, Pina look for it, Moa Bala, Amoa Bala Lucy, D. look for it. Hello, Amoa Bama, the Janet, the Alova Adodas Suradia, the Janet Amohane, the Adoda Alova Amoha, the Quajara. Amoa Sure, Adinya, Bama Banamu, the Adoda ne Alova, Adinya, Bama Badruma, Moqueja, Amohaga. Pinyanya Uzame Dreja, Yana Damio Gudu Recore, out the Amoa Sude, Adinya Kini Visoy, Yana Webio, Yankini Lucore, Daimu Gudu yet sent her. Madura Dreja, Jubile Kamale, Bridani, Jubile Kamale, Sendani, Matu, Winyana Pisia, Navaru Bama, Bridani, Jubile Kajaro, Mimi Kane, Ladu, Jubu Bira, Niama, the Boveta, Kama Niama. Adinya Bare, D. Gudu Rijaro, D. Bridani, Joe Bire, Adinya Mabare, Gudu Rijaro, Due Gudu Mujaro, Due Bridani, Ube Pire, Zanidan Bagans and Edis or die, Mimina Dure, Joe Ube Pure. They have been side of their D. The view inside of the view about this or time. A carving side or a carving may be all. Out of quality county, the music side Pure. Sabio Sabio Niga Leve, Pina Babane Sabio solution, Eddie Adina de Chetron. Adina Galeb Chetromu Adina Galeb of Wimjo, Adina Gale Sajin inside, Mogo Maton Chasura Lobe. I look below solution, Yamabare Rejabi, Adide Benegam of Chetron Idolo. Nyaha de Yidave, Gudukane, Mimikane, Ladu, Jumio Bira, Kama Nia Mat, Wobe, Kama Nia Masura, go locate, Canine, Ladu, Joe Yare, the Bow, Yoraba. Mimi Sayokere, a logo, a diamond, Jubila, di Joe, Bolara, di Judy Bolara, Kama Nia Matu, Piassing, and do hot honey. Kama Nia Maya, the Bawa, die. Candiaru got Saya Judy go Tolo Larecama, Lupilla Lucy and Lupa Yadakama, Kudu Gaye, a year do Gibiro, Ubri Dambadiro, and Colombo Dari Quachana, Lucian to be Mabrita and Sega Lematuja, the show of Mabusu be Melu. I do Tamanilla Chave Melu, Duma Balade, Dinya, Koala, Chudaro, Dinya Bade Pokuri, shit, do not do a more maybe Tamanilla Quavi Melu. Tabama
အတူတူမွေးတယ်လို့ထင်ရပေမဲ့မဟုတ်ဘူးသူတို့မှပြုလုပ်တဲ့ကံတွေကတရားနဲ့တရားမတူကြဘူးတဲ့လူအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေမှာတချို့ကြတော့အသိဉာဏ်မရှိဆိုတဲ့ပုဂ္ဂိုလ်တွေမှာတခုကတော့ဒီဝန္တာမှုဆိုတဲ့သောမနတာလွှမ်းမိုးပြီးတော့ပရိသတ်တွေစိတ်တယ်ပရိသတ်တွေနေတယ်အဲ့ဒီပရိသတ်တွေစိတ်နဲ့နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာအမြဲတမ်းကြည်လင်ရှင်ပြုံးနေတဲ့သဘောအများဆုံးတွေ့ရတယ်အင်္ဂလိပ်လိုပြောရင်တော့ happy ခွန်းပေါ့ပျော်ရွှင်နေတဲ့သဘောတရားတွေဟာပရိသတ်တွေစိတ်ကနေပြီးတော့အခြေခံပေးလိုက်တဲ့အတွက်ကြောင့်သောမနတာနဲ့ပရိသတ်တွေနေတယ်တဲ့ဘုန်းကြီးတို့ငယ်ငယ်တုန်းကတော့မိဘဖားတွေဆရာသမားတွေကပြောပြီးတဲ့ကလေးလေးတယောက်အိတ်နေတယ်ဆိုရင်ဒီကလေးလေးကမဲ့နေသလားပြုံးနေသလားအိတ်လို့ရှိရင်မျက်နှာလေးကဘယ်လိုနေသလဲဆိုရင်သူ့ဘဝင်စိတ်ကိုသွားကြည့်လိုက်ရင်သိတယ်ဘဝင်စိတ်ကပရိသတ်နေစိတ်နဲ့သုတိစိတ်နဲ့အတူတူဆိုတော့အိတ်နေတဲ့ခါမှာပြုံးပြုံးလေးသေတော့ဒီသေတဲ့ခါမှာပဲဖြစ်ဖြစ်အိတ်တဲ့ခါမှာပဲဖြစ်ပြုံးပြုံးလေးသေတယ်ပြုံးပြုံးလေးအိတ်နေတယ်ဆိုရင်ဒါသောမနတနဲ့ပရိသတ်နေနေတယ်လို့ဒီလိုယူဆတယ်တချို့ကြတော့ဥပေက္ခနဲ့ပရိသတ်နေနေတဲ့ပုံကိုယ်တွေလည်းရှိတယ်သောမနတဘက်ကိုနဲပြီးတော့ဒီဥပေက္ခဆိုတဲ့ခံစားမှုဘာမှမရှိဘူးမျက်နှာကတိတ်ပြောတာလည်းမဟုတ်တော့ရည်တာလည်းမဟုတ်တချို့ကြတော့မုံမုံထုံထုံနဲ့ဒီလိုနေတာတွေလည်းရှိတယ်အဲ့တော့သူရဲ့ပရိသတ်နေဟာထူးခြားနေတယ်တဲ့မြတ်စွာဘုရားရှင်ရဲ့ပရိသတ်နေစိတ်ကတော့အဲ့ဒီမဟာဝိပဿစိတ်၈ခုတည်းကတခုနဲ့ပရိသတ်နေနေတာလူသားမှန်သမျှဒီမဟာဝိပဿစိတ်၈ခုတည်းကတခုနဲ့နေတာဘုရားရှင်တို့ကြတော့ပထမမဟာဝိပဿစိတ်ဆိုတာသောမနတသာကိုညာနာတံပြုတ်အသင်္ခါရိကစိတ်တဲ့သောမနတလည်းဖြစ်တယ်ရှင်တွဲပြီးတော့ဝမ်းမြောက်ဝမ်းသာမှုလည်းဖြစ်တယ်ဉာဏ်ရှင်တဲ့အတွက်ကြောင့်ညာနာတံပြုတ်လည်းအသိဉာဏ်လည်းရှိတယ်အသင်္ခါရိကသူတစ်ပါးတိုက်တွန်းစရာမလိုတဲ့အတွက်ကြောင့်ထက်မြက်တဲ့စိတ်လည်းရှိတယ်ဒီအင်္ဂါ၃ချက်နဲ့ညီလို့ဘုရားလောင်းတော်ဟာသူပရိသတ်နေခဲ့တာဒါနဲ့ပဲပရိသတ်နေခဲ့တယ်တဲ့နော်ဒါကြောင့်မလို့ဘုန်းကြီးတို့ဒီပရိသတ်နေတာနဲ့ပတ်သက်လို့သောမနတနဲ့ပရိသတ်နေသလားဥပေက္ခနဲ့ပရိသတ်နေသလားဆိုတာကိုအဲ့ဒါအများကြီးဒီကြည့်ဖို့လိုတယ်သောမနတနော်ဘုရားရှင်ကတော့ဒီမြတ်စွာဘုရားရှင်ကိုချီးမွမ်းတာအများစုကတော့ဘုရားရှင်ရဲ့အမြဲတမ်းရှင်ပြောနေတဲ့မျက်နှာစီးတဲ့စကားပြောတဲ့ခါမှလည်းအဲ့လိုပြုံးပြုံးနဲ့တခါလေဘုရားရှင်တို့ရဲ့ဒီသဏ္ဍာန်ကိုကြည့်လိုက်လို့ရှိရင်အမြဲတမ်းသူကတခါလေရှင်လန်းဝမ်းမြောက်နေတဲ့စိတ်ဖြစ်လို့ရှိရင်မြတ်စွာဘုရားရှင်ရဲ့ဒီပရိသတ်နေစိတ်ကိုကြည့်နိုင်ပါတယ်သောမနတသာကိုညာနာသံပြောအသင်္ခါရိကစိတ်ဒါနဲ့ပရိသတ်နေတယ်ဒါပြင်တိအိပုဂ္ဂိုလ်လို့ခေါ်တဲ့ဒီအာလောဘအာဒေါသအမောဟဟိတ်သုံးပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လူသားတွေကိုတရားရနိုင်သလားလို့ဆိုတဲ့ခါကျတော့ကိုယ်ဆိုင်ရာပရိသတ်တွေနဲ့လူဘဝရလာတာမှန်တယ်အသိဉာဏ်မပါတဲ့ပုဂ္ဂိုလ်ကတော့သူဉာဏ်သိမထက်ဘူးအားပြောနေတယ်အသိဉာဏ်နဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကတော့ဉာဏ်ထက်တယ်ဒါကြောင့်လို့အခုခေတ်မှာဒီဉာဏ်ထက်တဲ့ပုဂ္ဂိုလ်တွေကို IQ မြင့်တယ်လို့ဘာလို့ဒီလိုပြောရတာပေါ့လေတာမန်ကြောင်းရာလေးတစ်ခုကဒီအသိဉာဏ်အားပြောတဲ့ပုဂ္ဂိုလ်အချိန်ကြာပြီးတော့စဉ်းစားပြီးမှသိနိုင်တဲ့အားမျိုးကိုအဲ့ဒီ IQ မြင့်တဲ့ပုဂ္ဂိုလ်ကြတော့ချက်ချင်းရုပ်တဲ့ခါလည်းအဖြေထွက်နိုင်တယ်အဲ့ဒီပုဂ္ဂိုလ်မျိုးဒါဉာဏတံပြောနဲ့ပြိဿန်နေတယ်လို့ပြောရတယ်။နော်ဒါကြောင့်မလို့ဒီပြိဿန်နေတဲ့အခါမှာလည်းခုနပြောခဲ့သလိုပဲတိဟိတ်ပုဂ္ဂိုလ်တွေဒါပေမဲ့တိဟိတ်ပုဂ္ဂိုလ်တွေတချို့ကြတော့ဒွိဟိတ်ပဲဒွိဟိတ်ဆိုပေမဲ့တိဟိတ်မှာတရားဓုတရားမြတ်ရတယ်ဒွိဟိတ်ပုဂ္ဂိုလ်တွေကဆိုလို့ရှိရင်ကိုယ့်တဲ့ဒွိဟိတ်ပုဂ္ဂိုလ်ကမရဘူးဆိုလို့ရှိရင်ကိုယ့်ကိုတိဟိတ်လားဒွိဟိတ်လားလို့စဉ်းစားမှုတွေတန်လျာမှုတွေဖြစ်လာတတ်တယ်တကယ်တမ်းတော့ဒီတိဟိတ်နဲ့ဒွိဟိတ်ဆိုတဲ့ဟာကဘယ်လိုစသတ်မှလဲဆိုတော့မြတ်စွာဘုရားရှင်ကအခဏသုတ်တံမှာဟောထားတဲ့အတိုင်းကြည့်ရမယ်တဦးနဲ့တဦးတယောက်နဲ့တယောက်စကားပြောတဲ့အခါမှာကောင်းတဲ့စကားလားဆိုးတဲ့စကားလားခွဲခြားသိနိုင်ပြီဆိုလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်တိဟိတ်လို့သတ်မှတ်မယ်အကောင်းကျိုးအဆောင်ဆိုးအကောင်းကိုသူကအကြောင်းကျိုးကိုသူကခွဲခြားသတ်မှတ်နိုင်တယ်သိတယ်ဆိုရင်ဒီပုဂ္ဂိုလ်ကတိဟိတ်တွေပါပဲဒွိဟိတ်ပုဂ္ဂိုလ်ကြတော့ကောင်းတာပြောတာလားဆောတာပြောတာလားသူကကောင်းကောင်းမသိနိုင်ဘူးပြောတဲ့စကားရဲ့အ내အတိတ်ပဲကိုလွယ်ကူနဲ့သိစွမ်းနိုင်စွမ်းမရှိဘူးအဲ့ဒါကိုဒွိဟိတ်ပုဂ္ဂိုလ်လို့ခေါ်တယ်တိဟိတ်ပုဂ္ဂိုလ်ကြတော့ဒါမျိုးတွေသိစွမ်းနိုင်တယ်ပြောလိုက်ရင်ချက်ဆိုငကောကမိတော့ဆိုတာလိုပဲအဲ့လိုဖြစ်နိုင်တဲ့အတွက်ကြောင့်ကောင်းတဲ့စကားလားဆိုးတဲ့စကားလို့ခွဲခြားပြီးတော့သိနိုင်တဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကိုတိဟိတ်လို့ခေါ်တယ်ကြိုးစားရင်ကြိုးစားတော့ဒီဘဝမှာအတိုင်းအတာတစ်ခုထိတော့ရနိုင်တယ်ဒါကိုမြတ်စွာဘုရားရှင်က
Ubanidya Nambadi Lukora, Josa Yan and Josa and Mchina. David Diego the Aruya the last of the Kajano. I do Diego Guran Mea, Balu Resorati, Mea Johnny, a child Johnny she did. A child Johnny about Elusui, 600 machine Bogurima, Peama, Almi Musura, Chi. Lona we are given in the Boguri, the Teatu, and Lona Woody and Nanny, the Teatu Diamu. But this time they say, "Garo, Lao, Jibe, T. Chini, Biene, so they are to the Amia. Not a Gaga, the Adu Diamia Yabusura, the Nigon Lam and Piana, and the Siagon the Magon and Madrid Namusu and the Diagon de Amia, Mianam. Siamaya, Siamapsatolapo. Tamu Siagon the Magon, Yawule Luate. Not who are Mimia Badia Malesuro. Mimi Kuranga, Yoni Dominati Kara Shibulude. Yoni Dominati Karasura, Mangane, and yet the Kushibu Lude, Doraban, Dorabadi Mego, Yachi, and Arema Pare. Mimi Kuranga, Yoni Dominati Kara, Mashibusu, and Mangane, and yet the Ku, Meshibusu, the Ayabusu, and Dread. Mabione, the Achi Domo, Machina Mood, Davi, Doraban People, Parami, and Ayadia. Tia at Jambor, no? Tia Suragati, Tia at Jango. A child or Jawya, she did it. Taburi Duba Nedia, Tarama, Tawana, Yoni Dominati Kara, Ari Bien Ane, doing Arema. A bien Alucore, Taburi Duba Nedia Lucore, Turaga, Umiwe, Ameturoga, the Owl and Najame. Turogane, so me Buzura, Turaga was Siga Masonam, Siga and Sonam, Muedo, Shenaribo Dramati, Tihebo, Bizima Wigabe. Todo leve di shin atazine madriso ngeno tu atiyana kwe meyao meyade do ja tu ma di ubane tiya pisi mapie songနေတဲ့အတွက်ကြောင့်တရားမရနိုင်ဘူးသိသိပရပတ်စီစီပဲသူရောက်သွားတယ်သို့တော်လည်းဒီတရားသူတရားရမြတ်နဲ့သူအလံဝေးနေတဲ့အခါမှာတနေ့တော့ရှင်အသသိနဲ့တွေ့လိုက်တဲ့အခါမှာခဏပဲရှိသေးတယ်ရှင်အသသိဆိုတဲ့သဗ္ဗရိသူမနေတရားလို့ခေါ်တယ်သူတော်ကောင်းကိုပေါင်းပြီးတွေ့ဆုံရတဲ့အတွက်ကြောင့်ရှင်အသသိရှင်းပြတဲ့သစ္စာလေးပါးတရားလေးကိုအတူလေးရှင်းပြလိုက်တာနဲ့တရမတဝနာသူတော်ကောင်းတရားကိုနာကြားရတဲ့အတွက်ကြောင့်အဲ့ဒီမှာသူဟာတရားရသွားတယ်ပေါ့ဒါအပြင်အကြောင်းတစ်ခုကိုယ်မှာရှိနေတဲ့အခါကဘာလို့ဆိုရင်ယောနိသောမနတိကာရအဲ့ဒီကြားနာတဲ့တရားပေါ်မှာမှန်မှန်ကန်ကန်စဉ်းစားတွေးခေါ်တတ်တဲ့အသိဉာဏ်ပေါ့ခုနပြောနေတဲ့တိဟိဆိုတာဒီဉာဏ်ကိုပြောတာမှန်မှန်ကန်ကန်တွေးခေါ်တတ်တဲ့အသိဉာဏ်မရှိဘူးဆိုရင်လေသူတော်ကောင်းတွေနဲ့ဘလောက်တွေးသူတော်ကောင်းတရားတွေကိုဘလောက်နာကြမိမိကိုယ်တိုင်ကမှန်မှန်ကန်ကန်စဉ်းစားတွေးခေါ်တတ်တဲ့ယောနိသောမနတိကာရမရှိဘူးဆိုရင်အဲ့ဒါဘာဖြစ်လို့လဲဆိုရင် तू ကတရားမရနိုင်ဘူးဒီများသောအားဖြင့်ပြောကြတာကတော့မနောဒွါရဝန်ဆန်းလို့ပြောနေရှိတယ်အာဝန်ဆန်းဆိုတာကျမ်းဂန်ဒီမှာတော့သူစီချာလေးလာကြည့်တယ်ဆိုလို့ရှိရင်တော့ယောနိသောမနတိကာရဆိုတဲ့စကားကတာမန်အာဝန်ဆန်းမကဘူးတတိလည်းပါနိုင်တယ်ပညာလည်းပါနိုင်တယ်ဝိရိယလည်းပါနိုင်တယ်ဒီသဘောတရားတွေလည်းစုစည်းထားတာဒါကြောင့်မို့သစ္စာနုလောမိကဉာဏ်ထိအောင်ယောနိသောမနတိကာရကိုကောက်ယူရင်ပို့ပြီးတော့မှန်ကန်တယ်မှန်ကန်စွာနှလုံးသွင်းတတ်မှုတခါတည်းယောနိသောမနတိကာရဆိုတာဝိပဿနာဉာဏ်တွေကိုကောက်ထားလဲရှိတယ်အဲ့တော့ဒီနေရာမှာကြည့်ပြီးတော့မှန်မှန်ကန်ကန်တွေးခေါ်တတ်တဲ့နှလုံးသွင်းတတ်တဲ့ဆင်ခြင်တတ်တဲ့ယောနိသောမနတိကာရဟာဒီတရားရဖို့ပဲဒါရှင်သာရိပုတ္တရာလောင်းရှင်ဥပဒေတာပြပိုက်ကယောနိသောမနတိကာရဆိုတာအဲ့ဒါရှိတယ်ဒါကြောင့်မလို့ဘုန်းကြီးတို့ဒီတရားရတယ်ဆိုတာတိဟိပုဂ္ဂိုလ်တွေတချို့ကတော့ပြောကြတယ်တိဟိပုဂ္ဂိုလ်ဆိုလို့ရှိရင်အယိုးတွေကဆက်နေတယ်လို့ဘာဖြစ်ဒီလိုကြီးပြောကြတယ်မဟုတ်ပါဘူးအဲရဟန္တာဖြစ်သွားမှဆက်တာလည်းမဟုတ်ဘူးဆက်လို့လည်းမရဘူးအဲ့တော့တိဟိပုဂ္ဂိုလ်တွေကဘုရားလည်းတိဟိပုဂ္ဂိုလ်ပဲဉာဏ်တဲ့ပုဂ္ဂိုလ်တွေလည်းတိဟိတွေပဲသို့တော့ဘုရားလောင်းတို့ကြတော့ဘုရားတွေကြတော့သူတို့ပါရမီတွေကရင့်တန်ပြီးတော့ရှိနေတဲ့အတွက်ကြောင့်ဒီမြတ်စွာဘုရားရှင်တို့ရဲ့အယိုးတွေဆက်ပုံဆက်နည်းရတော့တူကြမှတူမပေါ့လေကျန်တဲ့တိဟိပုဂ္ဂိုလ်တွေမှာတော့အယိုးဆက်လို့တရားရတာလို့အယိုးမဆက်လို့တရားရတာလို့ဆိုတာခုနပြောခဲ့တဲ့လုပ်ငန်းတွေနဲ့ဆက်ဆံတယ်ဒီယောနိသောမနတိကာရလို့ခေါ်တဲ့မှန်မှန်ကန်ကန်တရားကိုနှလုံးသွင်းတတ်တယ်ဆိုတာတွေသိအရေးကြီးတယ်နောက်တရားတွေနာရင်းနဲ့ကျင့်တဲ့ကိုယ်ရဲ့ခန္ဓာကိုယ်ပေါ်မှာခန္ဓာညာရောက်တရားတွေနဲ့ဆက်ဟပ်ပြီးတော့ကြည့်တဲ့အခါကျတော့
ဒီကျင့်တဲ့သဘောလေးကိုဓမ္မနုဓမ္မပရိပတ်လို့ဘုရားရှင်ကဟောတာကိုယ်ခန္ဓာမှာရှိနေတဲ့တရားနဲ့ဆက်ဆက်ကြည့်လိုက်တဲ့အခါကျတော့အဲ့ဒီအချိန်လေးအတွင်းမှာဒီတရားတွေသဘောပေါက်သွားတာကိုအဲ့ဒါဓမ္မနုဓမ္မပရိပတ်တိတဲ့ဓမ္မဆိုတာအစစ်မြင့်တဲ့လောကုတ္တရာတရားအနုဓမ္မဆိုတာကအဲ့ဒီအစစ်မြင့်တဲ့တရားလောကုတ္တရာနဲ့လျော်တဲ့ဓမ္မမို့ဒီလောကုတ္တရာတရားတွေကိုရစေနိုင်တဲ့သီလသမာဓိပညာကျင့်စဉ်ကိုအဲ့ဒါပြောတာဒါဓမ္မနုဓမ္မပရိဒါမှအိမာယဓမ္မနုဓမ္မပရိယဓမ္မပရိပတ်တိဟာဤလောကုတ္တရာတရား၉ပါးလျော်သောအကျင့်မြတ်ပฏิပတ်ဖြင့်ဆိုပြီးတော့ဘုရားရှင်ဟောတဲ့အခါမှာဆိုကြတယ်သီလသမာဓိပညာဆိုတဲ့ကျင့်စဉ်ကိုပြောတာအနုဓမ္မဆိုတာအဲ့ဒီတော့ဓမ္မအတွက်သင်လျော်တဲ့အနုဓမ္မကျင့်စဉ်လေးတစ်ခုကျင့်တာဟာတရားဓုတရားမြတ်ရခြင်းရဲ့အကြောင်းတစ်ခုပဲဆိုပြီးတော့အဲ့လိုအကြောင်းမှရှိနေတဲ့ယောနိသောမနတိကာရနဲ့ဓမ္မနုဓမ္မပฏิဆိုတာသီလလည်းပြည့်စုံရမယ်သမာဓိလည်းရှိနေရမယ်ပညာဆိုတဲ့အသိဉာဏ်ကလည်းရှိရမယ်ဒါကြောင့်မို့လို့အတွင်းအကြောင်းတစ်ခုနဲ့အပြင်အကြောင်းနှမျိုးပေါင်းစပ်လိုက်မှတရားဓုတရားမြတ်ရနိုင်တယ်တိရိပုဂ္ဂိုလ်တိုင်းမရနိုင်ဘူးအဲ့တော့အတွင်းတွေကဘလောက်ကြီးပဲကောင်းနေအပြင်ကချွတ်တဲ့နေလည်းမရနိုင်သလိုအတွင်းကချွတ်တဲ့နေလို့ရှိရင်လည်းအပြင်ကကောင်းပြီပဲလို့မရနိုင်ဘူးတခါတည်းမှာဒီကြည့်ပေါ့အပြင်ဘလို့ချွတ်တယ်လဲဆိုတဲ့အခါကျတော့ဒီအဇာတတမင်းသားကြီးပေါ့အဲ့ဒီအဇာတတမင်းသားမှာသူ့မှာဘာရှိနေလဲဆိုတဲ့အခါကျတော့သူဟာတကယ်တမ်းကျတော့ဒီတာမညာဖလားတုတ်ကိုဟောတဲ့ချိန်ခါမှာသူဟာအနည်းဆုံးသောတာပန်ဖြစ်နိုင်တာပဲသို့တော်သူကဘာဖြစ်သွားလဲဆိုတော့သဗ္ဗုရိဘူပနေတယလို့ခေါ်တဲ့သဗ္ဗုရိတသူတော်ကောင်းလည်းပဲမပေါင်းသိမိဘူးရှင်ဒေဝရတိဟူသောပုဂ္ဂိုလ်ကိုပေါင်းလိုက်တယ်တရမသဝနာလို့ခေါ်တဲ့သူတော်ကောင်းတရားကိုလည်းမနာကြအောင်အဲ့ဒီအဟာတွေသူ့မှာသူ့အင်္ဂါချုပ်တဲ့သွားတယ်အဲ့ဒီလိုအတွင်းဒီအပြင်ရရှိနေတဲ့အင်္ဂါတွေချုပ်တဲ့သွားခါကြတော့အတွင်းမှာသူကတိရိပုဂ္ဂိုလ်ဖြစ်ပြီးတော့တရားရမယ်ဆိုပြီးပဲသူမရနိုင်ဘူးဒါကြောင့်မလို့အဲ့ဒီအနောက်ဆက်တွေကဝင်ပြီးတော့တရားဓုတရားမြတ်ကိုမရနိုင်အောင်ဖျက်ဆီးပေးလိုက်တယ်သိအရေးကြီးတယ်ကိုကတိရိလို့ဒါပြောပေမဲ့လို့အပြင်မှာသူတော်ကောင်းတရားနဲ့မတွေ့နိုင်ဘူးသူတော်ကောင်းတွေနဲ့မပေါင်းဖက်နိုင်ဘူးဓမ္မနုဓမ္မပရိပတ်တိလို့ခေါ်တဲ့ဒီကျင့်စဉ်တွေကိုသီလသမာဓိပညာဖြစ်အောင်ကျင့်စဉ်တွေကိုမကျင့်နိုင်ဘူးဆိုရင်အဲ့ဒါမဖြစ်နိုင်ဘူးအဲ့ဒါအဇာတတလို့ပုံပုံမျိုးပဲအချင်းကြီးကောင်းလေးတစ်ခုကိုဖျက်ဆီးပေးလိုက်တာတကယ်တော့ဒီဇာတတမင်းဟာဥပနိဒေယတတိနဲ့ပြည့်စုံတဲ့တိရိပရိသန္တိပုဂ္ဂိုလ်နေတဲ့ပုဂ္ဂိုလ်လည်းဖြစ်တဲ့အတိညာလည်းထက်တယ်ရှင်ဒေဝရလို့ခေါ်တဲ့မိတ်ဆွေကောင်းဆရာမပြီးတော့အဲ့ဒီမမယွင်ပေါင်းမိတဲ့ခါကျတော့ရှင်ဒေဝရရဲ့စကားကိုနားထောင်လိုက်လို့သူဟာသူ့ရဲ့ဖခင်ဖြစ်တဲ့ပုဂ္ဂိုလ်ကိုတတ်လိုက်တဲ့ခါကျတော့ပိဋကရကကညီထိုက်ကျူလွန်ဘယ်လိုမှပြင်လို့မရတော့အမားကြီးကိုကျူးလွန်လိုက်မိတဲ့ခါကျတော့ဒီအမားကြားတွေကနေပြီးတော့တခါတဲ့ဒီတရားတွေဟာဆုံးရှုံးသွားတယ်အဒီကိသောပြင်လို့မရတော့တဲ့စကားလုံးပူဇာလို့မရတော့ဘူးဘုရားရှင်ခေါ်တယ်အဒီကိသောတဲ့တချို့ကိစ္စတွေမှာပြင်လို့ရတာရှိတယ်ပြင်လို့မရတာရှိတယ်ပြင်လို့မရတာတွေရတာတွေပြင်လို့မရဘူးမရတာကိုပူဇာလို့မရဘူးပြောတာပိဿာနန္ဒိယကံလို့ခေါ်တဲ့ဒီကံကြီး၅ပါးထိုက်ပြီဆိုလို့ရှိရင်တော့ဒီအမှားဟာဘလို့မှပြင်လို့မရဘူးတော်တော်ခက်သွားပြီအမှားရင်အကြီးကျယ်ဖြစ်သွားပြီအမှန်တန်ကြီးမားတဲ့ဒီပြမမှုကိုကျူးလွန်လိုက်တဲ့အတွက်ကြောင့်အခြေခံနေဘလောက်ကြီးပဲကောင်းတဲ့အခြေခံနေဆုံးရှုံးပျက်စီးသွားတယ်လက်လွတ်ဆုံးရှုံးသွားတယ်နော်ဒါပြီးဘုန်းကြီးတို့ဒီပရိသန္တိစိတ်နဲ့ပတ်သက်လို့လူဘဝရဲ့ပရိသန္တိစိတ်လေးဟာကံကလိုက်ပြီးတော့ပေးတာကံကပြစ်ချပေးတာကံစီမံတဲ့အတိုင်းလုပ်တယ်ဆိုတာကိုပြုခဲ့တဲ့ကံဟာအားကောင်းရင်ကောင်းသလောက်အကျိုးပေးတယ်အားမကောင်းရင်မကောင်းသလောက်အကျိုးမပေးဘူးဆိုတာဒီမဟာဝိပ္ပစိတ်၈ပါးလို့ခေါ်တဲ့အကောင်းဆုံးမဟာဝိပ္ပဉာဏကံမျိုး၄ခုရှိတယ်ပရိသန္တိစိတ်၄ခုအဲ့ဒီကောင်းတဲ့၄ခုကဒီပရိသန္တိစိတ်ကရထားတဲ့ပုဂ္ဂိုလ်ကခုနပြောနေတဲ့အတွင်းရောအပြင်ရောနှစ်ခုကောင်းမွန်တဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်သွားပြီဆိုရင်တရားဓုတရားမြတ်ရနိုင်တဲ့အတွင်းမှာရှိနေတဲ့စွမ်းအင်နဲ့အပြင်မှာရှိနေတဲ့စွမ်းအင်နှစ်ခုပေါင်းစုံသွားပြီဆိုရင်တရားဓုတရားမြတ်ရနိုင်တယ်အဲ့ဒီအခြားကြောင်းတစ်ခုခုဖောက်ပြန်သွားရင်တော့မရနိုင်ဘူးပေါ့နော်ဒါအပြင်အခြားကြောင်းတွေလည်းရှိပါသေးတယ်တစ်ခုတည်းတော့မဟုတ်ပါဘူးအကြောင်းပေါင်းများစွာပေါ့အဲ့တော့နတ်ပြည်ချမ်းသာမှာဖြစ်နေတဲ့နတ်တွေကိုပြန်ကြည့်ပြန်တော့လေအတူတူပဲမာဝုဇ္ဇရှိ၈ပါးနဲ့ပဲပြိတ္တန်နေတည်နေကြတယ်
Yamari got a through bone annuals, the Tamarajan and you chino, Sani Yabi Kajaro, but Amazon Ato, but Amazon Mayad, and Sanedi 3 than bargain so that I good on a tattoo, a chopi, the good Sani. Ya, good Sani, who we were Sanu call it, Sanedi 3 than bargain. Oh, the Rubazas and Ya Paramazan Ato Lalo, Paramazan net. Boa son Davi, Sudi Davi, Paramazan Bomave, 2 years and net. Suited by Dudiazama, website, Daddy as a slaughter than a to do at two. She that I do better. Kamasra di Guduri Jaro, a little tattoo a Joma Bayu. Tattoo a Joma Bayusura. Tea Gudugale, near the Alushan, do a breathe than a jogo, pay there. Do a breathe than the other, I breathe than a jogo, pay there. Ballooners or a Kajaro. Lu Sojavado. Lu Surabagoa, Ludopila, Lubuama. Luron, Lumai, Lugay, Pibido, Amada Macauna, Lolucian, do a now to say $5 a baby than you let to a pain and the ave. Do every than you look on a tono, Bogo related to the ave. I do every than you got I breathe than you go pain and the tattoo tamia a jogo. Kamazra Kuduriga, Peroma, Mapin and mood. Kamazra Kudusura, Ubama Sojava, the Poido, baby Dara Mini. The baby Dara Mini Zora to Adoraba. The hero the baby Dara Mini at the Donish and Dowry than Nabi Mayao. So the Dowry than Nabi would do a Maya Pene. Through my Nabi Maya do a Yadware. So now the Van Namens will be a Kaji, the Natema, can never Natema Yadware. Palulezero, 2 years breathe and he got a DH chipping melo. A Joby Kajaro, Tuaviro Elima, Luboma DH chipping melo, Naboma chipio. Tuaviro, Joby, Pema Davi Lesuro, all song shit there. The Surumari Nabomas, and now with Van Nami, Dwapshit. T8 or D8 be Anedware, Balu, Duga, Ariboma, Ningayala, Boangayala. Not that chicken like a jar of Kazi and not that chico. Arima Dwabiro, Sola Nekama, Arilube, so now with Van Nami, so below, Arisumari Naboma, Pidware, the Gelo Yawa Manga Bale. Down in the Nabi, Yaw 9, no, 10 Nabi, Yaw 9. Kamazra Gani, Joe Bebo, Madura, or Poyo Piara. Now so the Rubazra Bonijaro, Colon to the Dua, Arubazro, Simeon and Niwatinya, Nadinya, Nabo, Sujavazo. I Niwatinya, Nadinya, now, Po, Ramadi, Niwatinya, Nagudo, Pudaloshi, Niwatinya, Nadinya, Nas. We will call it tattoo that Judy will be bare, that's an 83 and back and so that Mago Canibo, I Mago Cama. No? Tika Manzara Gamijaro, Loga Madriva, Dakalushi, Diwama, Dakara, Bujaro, Zanida Bagan, Zanidi, so that I Kamat, Tarika, Lucore, Cane, a lad to the Joe Piora. Yoni, I was Zanida. Sanedi 3 than Bagan Suraga, can do a Joby Piora. Eddie Kuna Bioni get it, Durba, Takelu, Kuale, Takare, Kajaro, Bonzandu, Jobida, Kuna Zan Nijaro, Kudu, the Zangudu Rijaro, Bonzandu, Jobida, Huakaro, can do a Jobida, Kania, Jobida, can do Jobida, Sandu, Zanijaro, Kuna Zangudu Rijaro, Bonzandu, Jobida. I mean, Luama breathe and the Rekama, Poido, Boadaku, a Sabula Chingama, the breathe and the Segliga, Sara, Chide Doja. The Segligo, Sabido, yes, or Piasinga, Blue Hole Suro. Then Gara, Pisia, Winyana, a presa Mumba, Horava. That's when that Gara, Pisia, Winyana, ya, Poido, the Garamari. Along the Boba be Chipalini. Then Gara, Pisia, Winyana, Yasuraga. Chele champion and Biome solution. The breathe and is a point of Joby, no? Breathe and is a Palauti, doing them to Usuradia, who Piotrube, Poino, the Garamari, the Bobami. I mean, Dini, when you're not busy and Namaruban, so that Johnny would wajam. When you're not busy and Namarubama, breathe and is saying a do shit and Nama, breathe and is saying a do shit and Rubas with the body to Abame. Tanya di breathe and is a polar in Sojavazo. Di breathe and is a tenure podala, Bezia she. Lubo Lubas Nesgabio Messi, breathe and is a to Pola Lucia. Di breathe and is a leha.
သူနဲ့ရှင်တွဲလာတဲ့စွမ်းအင်ဒီစိတ်စွမ်းအင်တွေပေါ့သူနဲ့ရှင်တွဲလာတဲ့စိတ်စွမ်းအင်တွေစိတ်ရဲ့လှုပ်ရှားမှုတွေကိုပြောရမယ်စေတသိက်တွေပါလာတယ်ဒီစိတ်ကတော့စိတ်ပဲသူနဲ့လှုပ်ရှားမှုလို့ခေါ်တယ်ဒီစွမ်းအင်တွေကိုစိတ်ကိုစွမ်းအင်တွေဖြစ်ပေါ်လာအောင်စိတ်နဲ့ဒူတကွတပြိုင်နဲ့ဖြစ်ပေါ်လာတဲ့စေတသိက်တွေလည်းအတူပါလာတယ်ဆိုကြပါစို့ဥပမာဒီမာဝိဘစိတ်၈ခုတွေကတစ်ခုခုပေါ်လာပြီဆိုရင်ပရိသန္တိစိတ်ပေါ်လာပြီဆိုရင်အဲ့ဒီမှာ33မျိုးသောစေတသိက်တွေအတူတကွပါလာတယ်သူနဲ့ဖြစ်ပေါ်ဖြစ်တယ်အဲ့တော့မာဝိဘစိတ်ကသောမနတသာကိုညာနာတံမျိုးအသင်္ကာရိကစိတ်နဲ့ဘုရားရှင်တို့ပရိသန္တိနေတဲ့အခါမှာအဲ့ဒီစေတသိက်ကလည်း33မှာအဲ့ဒီမှာပရိသန္တိစိတ်လေးကိုဝိညာဏလို့နာမည်ပေးတယ်အဲ့ဒီဝိညာဏဆိုတဲ့ပရိသန္တိစိတ်လေးပေါ်လာတာကြောင့်သူနဲ့အတူတကွရှင်ပေါ်ရှင်ဘက်သူ့ကိုစွမ်းရည်တွေဖြစ်ဖို့အတွက်ပါလာတဲ့စေတသိက်တရားတွေကိုနာမလို့သုံးတာဘုရားရှင်ကသူနဲ့အတူတကွဖြစ်တယ်ဘာလို့လဲဆိုတော့နာကြောင့်နာဖြစ်တာဟုတ်အဲ့တော့ဒီဘုန်းကြီးတို့ပဋ္ဌာန်းပါဠိတော်မှာတော့အဲ့ဒါသိကြတယ်နန္တရားကနေပြီးတော့နန္တရားကိုကျေးဇူးပြုတယ်ဆိုတာအဲ့တော့ပရိသန္တိဝိညာဉ်စိတ်ကြီးဖြစ်လာပြီဆိုတဲ့ကပရိသန္တိဝိညာဉ်နဲ့အတူတကွပါလာတဲ့နာမဆိုတဲ့အမည်ပေးတဲ့အခါမှာအစေတသိက်တွေပါလာတယ်အဲ့ဒါကိုဝိညာဏပစ္စယနာမံဝိညာဏပစ္စယရူပံဝိညာဏပစ္စယနာမရူပံဆိုပြီးတော့ဒီဝိပင်းပါဠိတော်ပရိစ္ဆာသမုပ္ပါဝိပင်းပါဠိတော်ဒီမှာအဲ့လိုဟောရထားတယ်ဒီတော့ပရိသန္တိစိတ်ကလေးပေါ်လာတယ်ဆိုကြပါစို့ပေါ်လာလို့ရှိရင်သူနဲ့ရှင်တဲ့စေတသိက်တွေလည်းအတူပါလာတယ်ကံတရားကဖန်ပြီးပြီးလိုက်တဲ့အခါမှာစိတ်နဲ့စေတသိက်ကိုနာလို့သူကရောပြီးတော့ဒီလိုရောပြီးတော့မှတ်ရအောင်စိတ်ဖြစ်စေတသိက်ကိုအတိအကျတော့ဒါဘုန်းကြီးတို့မိမာတင်တဲ့ပုဂ္ဂိုလ်တွေတော့သိတယ်စိတ်ဆိုတာပါစေတသိက်ဆိုတာပါစိတ်အားလျော်စွာစေတသိက်ရဲ့ပမာဏတွေကိုလည်းပဲအဲ့ဒီမှာစေတသိက်ပေါင်းဘယ်လောက်ရှင်းလဲမရှင်းဘူးရှင်းတယ်ဆိုတာအတူတကွဖြစ်တာကိုပြောတာပရိသန္တိစိတ်ကလေးတစ်ခုကပရိသန္တိစိတ်နဲ့အတူတကွဖြစ်နေတဲ့ဖြစ်လာမဲ့အပေါင်းအသင်းတွေပေါ့ရောင်းရင်းတွေစွမ်းအားဖြစ်မဲ့ပုဂ္ဂိုလ်တွေကိုစေတသိက်လို့ခေါ်တယ်ဥပမာဗာနဲ့အလားတန်တူလဲဆိုရင်ခေါင်းရဲ့ခြေရဲ့လက်ရဲ့ပဲခေါင်းမပါလို့မဖြစ်ဘူးတော့ခေါင်းကအဓိကသို့တော့ဒီခေါင်းကနေပြီးတော့ခြေတွေလက်တွေဟာဒီစေတသိက်တွေနဲ့တူတယ်ခေါင်းကတော့စိတ်နဲ့တူတယ်ခေါင်းဖြစ်လာပြီဆိုရင်ဒီလက်တွေခြေတွေကလှုပ်တာခေါင်းကခိုင်းတဲ့အတိုင်းခြေတွေလက်တွေကလှုပ်ရတာပဲအဲ့ဒီလိုပဲခေါင်းနဲ့လက်နဲ့ကြွားသလိုပဲအတူတကွဖြစ်တယ်အတူတကွချုပ်တယ်နော်အဲ့ဒါကိုဒီစိတ်နဲ့စေတသိက်ဟာဘာကွာလဲလို့မင်းစိတ်ကလည်းနံတရားပဲစေတသိက်ကလည်းနံတရားပဲစိတ်နဲ့အတူတကွဖြစ်တယ်အတူတကွချုပ်တယ်ဆိုတော့အတူတကွလည်းဖြစ်တယ်အတူတကွလည်းချုပ်တယ်ဆိုတော့ဘာဖြစ်လဲအတူတူမဟုတ်တော့ဘူးလားလို့မေးစရာရှိတယ်အတူတူတော့လည်းမဟုတ်ဘူးသို့တော့ခေါင်းနဲ့ကိုယ်လိုပဲခေါင်းနဲ့ဒီလက်တွေခြေထောက်တွေကွာလို့ခေါင်းဟာစိတ်ခန္ဓာကိုယ်မှာရှိနေတဲ့လက်တွေခြေထောက်တွေကစေတသိက်လိုပဲအဲ့ဒီပရိသန္တိစိတ်နဲ့အတူတကွဖြစ်တဲ့အဲ့ဒီလိုနံတရားတွေလည်းရှိတယ်လို့ပရိသန္တိစိတ်နဲ့အတူတကွဖြစ်လာတဲ့ရုပ်တွေရှိတယ်ဟိုတနေ့ကပြောခဲ့တယ်ကံကထုတ်လုပ်ပြီးတဲ့အခါမှာဒီစေတသိက်တွေကိုနံတရားတွေကိုဒါထုတ်လုပ်သေးတာမဟုတ်ဘူးရုပ်တရားကိုလည်းထုတ်လုပ်ပြီးတယ်ကမ္မဇယုတ်ဆိုတာဒါဘုန်းကြီးတို့လူတယောက်လူဘဝမှာလူတယောက်ဖြစ်လာဖို့ရန်အတွက်ဒီမာဝိဘစိတ်စေတသိက်တွေဒါတခုပေါ့နော်နောက်ဒီကမ္မဇယုတ်ဆိုတာရုပ်ကမ္မဇယုတ်ဆိုတာကဒီဘယ်ကစပြီးတော့ဖြစ်လာတယ်လို့ဆိုရင်ဒီလူဘဝမှာအခြေခံအကျဆုံးဟာဒီကမ္မဇယုတ်ဘယ်ကစပြီးတော့ဖြစ်ပေါ်လာတယ်ဘယ်ကစပြီးတော့ပြောရမလဲဆိုရင်လူခန္ဓာကိုယ်ထဲမှာကာယပတာရဆိုတာအရေးကြီးဆုံးပဲဒီကာယပတာရကိုဥဆောင်တဲ့ရုပ်ပေါင်းဘယ်လောက်ရှိလဲဆိုရင်ကာယဓာတကကလတ်လို့ခေါ်တယ်10မျိုးရှိအဲ့ဒီ10မျိုးကိုရုပ်ဆိုတာကတခုတည်းဘယ်တော့မှမနေဘူးသူကအနည်းဆုံးသူကအထက်ကလရုပ်လို့ခေါ်တယ်အနည်းဆုံး10ခုနဲ့မှဖွဲ့စည်းပြီးတော့နေလို့ရတယ်တခုတည်းနေလို့မရဘူးဒီအနည်းဆုံး10ခုကိုအထက်ကလရုပ်လို့စာပေအနေနဲ့တော့ပြောတယ်စုပြီးတော့နေတာတော့ရုပ်10ခုစုထားတဲ့အဖွဲ့အစည်းတစ်ခုပေါ့အဲ့ဒီ10ခုပေါင်းမှသူ့ကိုရုပ်လို့သူကခေါ်လို့ရတယ်တခုချင်းလဲရုပ်လို့ခေါ်လို့ရတယ်သို့တော့ထင်ရှားတာကဒီကလပ်စီ10ခုဖွဲ့ထားမှသူကပြုလို့ရတယ်အဲ့တော့ကလပ်စီ10ခုထဲမှာဘယ်လိုပါလာလဲဆိုတော့အဲ့ဒီအားလုံးထဲမှာတီယာမီယာဖြစ်တာကပထဝီဓာတ်ပဲပထဝီဓာတ်ဆိုတာကမာတယ်ပြော့တဲ့သဘောကိုစုစည်းပေးတယ်နော်အဲ့ဒီပထဝီဓာတ်ဆိုတာဒီအားလုံးနဲ့ဒီတိုင်းမှာမြေကြီးသဘောလို့ခေါ်တဲ့ပထဝီဓာတ်ရှိတယ်အဲ့ပထဝီဆိုတဲ့မာနဲ့ပြော့တဲ့သဘောကိုဘယ်သူကစုပေးတာလဲဆိုတော့အာဘောကပြုပေးတာရေလေးနဲ့ထည့်ပြော့သွားတယ်
ရေများထက်ရင်ပြော့သွားတယ်ရေပြော့သွားတယ်ရေနဲ့ထက်ရင်မာသွားတယ်ရေခမ်းချရင်မာသွားတယ်ဒါဖြင့်ပြော့မှုမာမှုဆိုတဲ့ဒီပရိဝိဓာတ်ကြီးရဲ့မာကျန်းနေမှုကိုဘယ်သူကဖွဲ့စည်းဘယ်သူကနေပြီးတော့ဒီကူညီပေးတာလဲဆိုတော့အာဘောဓကပြောလုပ်ပေးတယ်မာတယ်ပြော့တာတွေကိုသူကဖွဲ့စည်းပေးတာစုစည်းပေးတာတခါရင့်ကျက်စေတဲ့သဘောတေသောအဲ့ဒီခုနပြောတဲ့ဒီရုပ်တရားလေးဟာဖြည်းဖြည်းကြီးထွားလာအောင်ဘယ်သူကတွန်းအားပေးနေတာလဲရင့်ကျက်စေတာလဲဆိုတဲ့အခါကျတော့တေသောကတွန်းအားအထောက်ကိုတေသောကပေးနေတာဒီတေသောကရင့်ကျက်စေတဲ့အတွက်ကြောင့်ဝါယောကဒီတဖြည်းဖြည်းဒီရုပ်လေးကိုတီတန်းတန်းလေးဖြစ်အောင်တွန်းပြီးတော့ထောက်ခံဖြစ်ပြီးတော့ဒီလဲမသွားအောင်အိမ်ကြီးလဲမသွားအောင်ထောက်ခံပေးတာဆိုလိုပဲဒီရုပ်တရားတွေစုစည်းနဲ့အလုံးလုံးနိုင်အောင်လို့ဝါယောကလည်းပဲအဲ့ဒီမှာသူကဖွဲ့စည်းပေးရတယ်ဒါပြင်အဲ့ဒါမဟာဘုတ်ပရဝိတေသောအဘောဝါယောလို့ခေါ်တဲ့မဟာဘုတ်၄ပါးပါသွားတယ်အဲ့ဒီမဟာဘုတ်၄ပါးရဲ့အစုထဲမှာမျက်စိနဲ့မြင်လို့ရတဲ့အစင်းနှာခေါင်းနဲ့ရှုလို့ရတဲ့အနတ်လျှာနဲ့ရက်လို့ရတဲ့အရာသာအာရဓာတ်သဘောပါတဲ့ဩဇာအဲ့ဒီမှီတွယ်ပြီးဖြစ်တဲ့ရုပ်လေးခုသူကပါတယ်အဝိနိဘောကယုတ်ခွဲလို့မရဘူးသူတို့ကဒါမို့မာပရဝိတေသောအာဘောဝါယောရဲ့ဝဏ္ဏဆိုတဲ့အစင်းခန္ဓာဆိုတဲ့အနတ်ရသဆိုတဲ့အရာသာနော်အာရဒဆိုတဲ့ဩဇာဆိုတဲ့ဝဏ္ဏခန္ဓာရသဩဇာအဲ့ဒီ၄ခုရဲ့ဒီဘက်က၄ခုရဲ့ပေါင်းလိုက်လို့ရှိရင်၈ခုရှိတယ်အဲ့ဒီ၈ခုဟာအဝိနိဘောကယုတ်၈ခုလို့ခွဲတယ်ခွဲလို့မရအောင်သူကဒါဝိပဿနာတရားတွေဘာလို့ဆရာတော်ဘုရားကြီးတို့ခုကြင်ကြံပြီးတော့ကျိုးကုတ်အားထုတ်ပြီးသင်ကြားပေးနေတဲ့ဒီဓာတ်ကမ္မထာနေရတော့အဲ့ဒီလိုသေးသေးချာချာခွဲလို့ရတယ်ဉာဏ်မျက်စိနဲ့မြင်တယ်ပေါ့တာမန်ကြည့်မယ်ဆိုရင်ဒီရုပ်၈ခုဟာအမြဲတမ်းခွဲလို့မရတဲ့အရာတွေဖြစ်နေအဲ့ဒီ၈ခုကိုဖွဲ့စည်းထားတာကဘယ်ဟာဖွဲ့စည်းပေးထားတယ်ဒီ၈ခုကိုဒီရုပ်တစ်ခုအနေနဲ့ဖွဲ့စည်းပေးထားတယ်ဒါကြောင့်မလို့ဒီမြူမုံလေးတွေကအစဒီဘလောက်ကြီးပဲသိငင်တဲ့မြူမုံလေးကအစဒီ၈ခုနဲ့အစုဝေးလေးအများအားပါတယ်ဘုရားရှင်ဒါဉာဏ်တော်နဲ့သိတာဒီ၈ခုတည်းကသူ့ရဲ့အတိုင်းတာလေးတွေကမပြည့်စည်ပဲနဲ့ခွဲလို့မရဘူးခွဲလိုက်လို့ရှိရင်ပြည့်စည်သွားတယ်ဒါကြောင့်ဒီဟာတွေကခွဲလို့မရတဲ့သဘာဝဖြစ်လို့အဝိနိဘောကယုတ်ဆိုပြီးတော့ဘုရားရှင်ကဒီရုပ်ပိုင်းမှာဒီလိုဟောထားတယ်ဒီသက်ရှိသတ္တဝါတွေကြတော့ဇီဝိတ္တိန်တွေဆိုတာတွေကတခုပါသေးတယ်အဲ့ဒီမှာဩဇာအပြင်အသက်ရှိတဲ့ပါပါတယ်ဒီအသက်မရှိတဲ့ပုဂ္ဂိုလ်ဒီအရာတွေကြတော့ခုန၈မျိုးပဲပါတာပေါ့ဒီဇီဝိတ္တိန်တွေဆိုတာလေးကတခုထပ်တယ်ဒါကို၉ခုလို့ခေါ်တယ်နော်ဇီဝဆိုတာကံတရားထုတ်လုပ်ပေးတဲ့အကျိုးတစ်ခုပေါ့သက်ရှိသတ္တဝါတွေမှာဇီဝိတ္တိန်တွေလို့ခေါ်တဲ့ဒီရုပ်တရားလေးကပါသေးတယ်ဘယ်သူကထုတ်လုပ်ပေးတာလဲဆိုတော့ဒီဇီဝဆိုတာကကံတရားထုတ်ပေးလိုက်တဲ့အကျိုးတစ်ခုပဲဒါကြောင့်မလို့သက်ရှိသတ္တဝါတွေမှာဒီဇီဝိတ္တိန်တွေဆိုတာဖြစ်နိုင်တယ်ဇီဝဆိုတာဒီဘောရဘာသာနဲ့မသက်ဆိုင်တဲ့ဟာမျိုးဇီဝိတ္တိန်တွေဆိုတာပဲဖြစ်နိုင်တယ်ဒီဇီဝရှိတာကအသက်တ attva တွေသက်ရှိတ attva တွေဘာဖြစ်လို့ဆိုတော့ကံကထုတ်လုပ်တာဖြစ်လို့ကံနဲ့သက်ဆိုင်တယ်ကံနဲ့သက်ဆိုင်တဲ့အရာဖြစ်တယ်ခုနရုပ်တွေထဲမှာဇီဝိတ္တိန်တွေဆိုတဲ့ရုပ်ကလေးကိုထည့်လိုက်လို့ရှိရင်၉ခုဖြစ်သွားအဲ့ဒီ၉ခုဖြစ်သွားတဲ့အခါကျတော့ဒီကာယပတာရရုပ်ကိုထည့်လိုက်တဲ့အခါကျတော့ကာယပတာရရဲ့မဟာဘုတ်ကြီး၄ပါးရဲ့ဝဏခန္ဓာရတ္တဩဇာရဲ့တနည်းအားဖြင့်ပြောရင်အဝိနိဘောဂယု၈ခုရဲ့အသက်ရှိတဲ့ပုဂ္ဂိုလ်မလို့ဇီဝိတ္တိန်တွေရဲ့ခန္ဓာကိုယ်ဖြစ်မဲ့ဒီကာယပတာရရုပ်ထည့်လိုက်လို့ရှိရင်ရုပ်၁၀ခုဖြစ်တယ်အဲ့ဒီရုပ်၁၀ခုဒီတစ်ခုပဲအဲ့လိုရုပ်၁၀ခုဒီတစ်ခုဖြစ်တဲ့အတွက်ကြောင့်၁၀ခုကိုတစ်ခုလောက်ထားတာ၁၀ခုကိုတစ်ခုစုပေါင်းထားတာအဲ့ဒါပရိသတ်မိစိတ်နဲ့အတူတကွဖြစ်ပေါ်လာတာဘယ်သူကလုပ်ပေးတာလဲဆိုတော့ကံကထုတ်လုပ်ပေးလိုက်တာဒီကံမစားရုပ်နောက်တစ်ခါဘာရေးကြီးသေးလဲဆိုတော့အသက်ရှိတဲ့ပုဂ္ဂိုလ်တွေထဲမှာဒီဝတ္ထုတသကကလဆိုတာရှိသေးတယ်ဘာရေးကြီးတော့မို့ဆိုတော့သက်ရှိသတ္တဝါတွေထဲမှာဟာရယဝတ္ထုလို့လည်းပြောလို့ရတယ်နော်ဒီဟာရယဝတ္ထုဆိုရဲဟောတဲ့ဒါဟာရယဝတ္ထုကိုစကလုံးမထည့်ပဲနဲ့ပြောမယ်ဆိုရင်ဝတ္ထုတသကပေါ့ဝတ္ထုတသကဆိုတာဒီစိတ်ရဲ့မိယာဝတ္ထုရုပ်ကိုပြောတာဒီဟာရယဝတ္ထုလို့တော့သုံးကြတယ်သို့တော့ဝတ္ထုတသကကလပဲအဲ့ဒီဝတ္ထုတသကကလကလည်းသူက10မျိုးပေါင်းထားတာအဲ့ဒီမှာဒီဝတ္ထုရုပ်ဆိုဥဆောင်တဲ့ရုပ်10မျိုးပေါ့
ခုနကာယဥဆောင်တဲ့ယောဂ10မျိုးပေါ့ဝတ္ထုဥဆောင်တဲ့ယောဂ10မျိုးပေါ့အဲ့ဒါလူသားဖြစ်ဖို့ရန်အတွက်ရုပ်ပေါင်းဘယ်လောက်ပါလာလဲဆိုတော့20ဖြစ်သွားပြီနော်အဲ့တော့ဘုန်းကြီးတို့ဒီတတိတက်ရှိတတ္တဝါဖြစ်လာဖို့ရန်အတွက်ဟာဘယ်လောက်ဖြစ်သွားပြီလဲဆိုရင်ကာယပတာရဥဆောင်တဲ့ရုပ်10ခုရဲ့ဝတ္ထုရုပ်လို့ခေါ်တဲ့ဒီနှလုံးသားလေးပေါ့နှလုံးဝတ္ထုရုပ်လို့ခေါ်တဲ့ဒီမိယာလေးဖြစ်မိယာရုပ်လေးဖြစ်လာဖို့ရန်အတွက်မိယာရုပ်နဲ့အတူတကွဖြစ်ဖို့တဲ့10ခုဒါလူသားတွေဖြစ်တာလဲအတူတူပဲတိရစ္ဆာန်တွေဖြစ်တာလဲအတူတူပဲဒါလူသားတွေထဲမှာလဲဖိုလီမတွေပွဲပြားချမ်းသာနေတဲ့အခါကျတော့အဲဒီမှာဖိုမဖြစ်လာဖို့ရန်အတွက်ချမ်းသာပေးတဲ့အဋ္ဌိဘာဝရုပ်ပုံဘာဝရုပ်ဆိုတာရှိသေးတယ်အဋ္ဌိဘာဝရုပ်အမျိုးသမီးတွေမှာဘာဝဓာတကကလတ်ဆိုတာရှိတယ်အမျိုးသမီးတွေကြတော့အဋ္ဌိဘာဝဓာတကကလတ်ပေါ့အမျိုးသမီးတွေမှာဒီဘာဝဓာတကလို့ခေါ်တယ်အဋ္ဌိဘာဝဓာတကကလတ်ရုပ်10မျိုးလို့ခေါ်တယ်အမျိုးသားဖြစ်မဲ့ပုဂ္ဂိုလ်ကြတော့ပုံဘာဝဓာတကယောက်ျားဖြစ်မဲ့ရုပ်10ခုပေါင်းဖွဲ့ထားတာအဲ့တော့ယောက်ျားဖြစ်မဲ့ပုဂ္ဂိုလ်ဆိုရင်လေဒါရုပ်ပေါင်း30ရှိတယ်မိန်းမဖြစ်မဲ့ပုဂ္ဂိုလ်ဆိုရင်လေရုပ်ပေါင်း30ရှိတယ်အဲ့ဒီရုပ်ကလတ်လေးတွေ30ရုပ်ပေါင်း30ရဲ့ခုနပြောခဲ့တဲ့စေတသိက်သူနဲ့အတူတကွဖြစ်တဲ့စေတသိက်ရဲ့အဲ့ဒီအစုလေးတွေဟာကံတရားကထုတ်လုပ်ပေးတဲ့လူဘဝရဲ့အစဆုံးပဲတဲ့ဥပမာဆိုကြပါစို့အဲ့ကလလရည်ကြီးလို့ပြောနေကြတယ်အဲ့ကလလဆိုတာအစဆုံးကိုပြောတာကလလဆိုတာအမတန်သေးငယ်တဲ့အဆက်အပေါက်လေးကိုကလလလို့ပြောတာဟောရေကြီးနဲ့တွဲလိုက်တဲ့ခါကျတော့ပို့ပြီးတော့မြင်သွားတယ်အဆက်အပေါက်ဟာရေကြီးလေးလိုပဲဖြစ်နေတာအဲ့ဒါကိုကလလရေကြီးကလလရေကြီးလို့ပြောတယ်တကယ်တော့ဒီကလလဆိုတဲ့စကားဟာအစဆုံးကိုကလလလို့ခေါ်တာနော်အလွန်သေးငယ်တဲ့အဆက်အပေါက်လေးကိုကလလလို့ခေါ်တာဒါဖြင့်ဒီကလလဟာရေကြီးလေးလိုပဲဘယ်လောက်ရှိလဲဆိုရင်ဘယ်လောက်သေးသလဲဆိုရင်စာပေကျမ်းကမှာဖော်ပြထားတာကတော့ဒီအက်ကလေးကိုစီရဲနစ်ပြီးတော့အချင်းချင်းခါလိုက်ပြီးတော့ဘာမှမကြံတော့ဘူးဆိုတဲ့ဒီအဖျားလေးမှာကြံနေတဲ့စီပေါက်လေးလောက်ပဲအဲ့ရရှိတယ်တဲ့ကလလရေကြီးရဲ့ဘယ်လောက်တော့အားနေလဲဆိုရင်အချင်းချင်းခါလိုက်လို့အချင်းတရားလောက်ခါလိုက်တာတောင်မှဒီအဖျားထဲမှာကြည့်ရင်ဒီစီလေးကမရှိတော့ဘူးဆိုတာတောင်အဲ့ကြံနေတဲ့စီပေါက်လေးလောက်ရှိတယ်တဲ့တာမန်မျက်စိနဲ့ကျင်လို့ကြည့်လို့မရဘူးနော်တာမန်မျက်စိနဲ့ကြည့်လို့မရဘူးကလလရည်ကြီးလေးကဘယ်မှာတည်တာတော့လို့မေးရင်မြတ်စွာဘုရားကမာတာပိဋိကတံဘောလို့ခေါ်တဲ့မိခင်ဖခင်တို့ရဲ့မြေပေါ့မိခင်ဖခင်တို့ပေါင်းစပ်ထားတဲ့ဒီအရာအဲ့ဒီအရာမှာဒီကလလရည်ကြီးလေးမျိုးဥလေးရသွားပြီးတော့ဖြစ်တယ်မိခင်ဖခင်တို့ရဲ့မျိုးဥလို့ခေါ်တဲ့လေမြေထဲမှာဒီကလလရည်ကြီးလေးကသွားတီးတယ်ဒီကလလရည်ကြီးဆိုတဲ့သဘောဟာခုနပြောခဲ့တဲ့ရုပ်နဲ့နာရဲ့အစုလေးကိုကလလရည်ကြီးလို့ခေါ်တာမိဘတွေရဲ့နှစ်ဦးပေါင်းဆက်ထားတဲ့ဒီစပန်းဆိုတဲ့ဟာကဘာပြောလဲဆိုရင်သူကမြေနဲ့တူတာသို့တော့ဒီအတိတ်ဘဝကနေပြီးတော့ကြာလာတဲ့ပရိသန်နေသုတိကနေပြီးတော့ပရိသန်နေစိတ်လေးဟာဘာလဲလို့ပြောရင်ခုနရုပ်ကလတ်လေးတွေဘလို့မှမမြင်ရတဲ့ကလလရည်ကြီးလေးအဲ့ဒီကလလရည်ကြီးလေးလူသားရဲ့အစဟာဒီတိုင်းပဲဖန်တီးလိုက်တာဒါသက်ရှိတ attva တွေပေါ့လေဒါလူဆိုတာတော့ထင်ရှားအောင်လို့ပြောတာဘယ်သူကဖန်တီးလိုက်တာလဲလို့ဆိုတော့ဘယ်ဘုရားသခင်အမှဖန်ဆင်းပေးတာမဟုတ်ဘူးကံကဖန်တီးပေးတာဒီကံကဖန်တီးပေးလိုက်တဲ့အတွက်ကြောင့်ပရိသန်နေစိတ်ရဲ့သူနဲ့အတူတကွဖြစ်ပေါ်ဖြစ်ပဲစေတသိက်တွေရဲ့နော်33ရဲ့ရုပ်ပေါင်း30ဒါတွေကမိဘသုတ်သွေးလို့ခေါ်တဲ့အပေါ်မြေကြီးပေါ်မှာမိဘရဲ့သုတ်သွေးလို့ခေါ်တဲ့မြေကြီးပေါ်မှာအခြေပြုပြီးတော့ကြီးထွားလာရတာ။ဘာနဲ့တူသလုံးဆိုလို့ရှိရင်ကိုမိဘရဲ့သုတ်သွေးကခုနပြောသလိုမြေကြီးပေါ့ခုနပြောတဲ့ကလလရည်ကြီးလို့ခေါ်တဲ့ဒီရုပ်တနန္တသဘောတရားလေးကကလအစုလေးတွေကမျိုးစေ့ပေါ့အဲ့ဒီမျိုးစေ့လေးကအဲ့ဒီပေါ်မှာအမိဝမ်းထဲမှာသွားပြီးတော့သွားတီးလိုက်တဲ့အခါကျတော့ဒီသုတ်သွေးပေါ်မှာမိပြီးတီးလိုက်တဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့ဒါကြောင့်မလို့အမိငပြောပင်ဆိုင်မိလိုက်ဖပါဆိုတဲ့အတိုင်းအမိကအဖေကအသားမင်းအမေဖေကအသားမင်းသားသမီးပဲမဲတာဘာလို့လဲဒီမြေပေါ်မှာဖြစ်ရတာအဲ့တော့ဒီခေတ်မှာတော့ဒီအမျိုးမျိုးတွေလုံးနေတာရှိတာပေါ့လေဖန်ပြွန်သားတွေပါလေတဲ့
Alors luri di ne family da so da le shi de mi ba ye to to yo taniya pyaung pi do mwe pyu de Pritani di ni la de ani da taku pa ma Pritani di da ga do phit nain da ji be ma phit nain de lo ma shi bu to cho wa bin do wa phit da li shi deတခြားလေးဒီဘရမဒေဝီတို့ဆိုလို့ရှိရင်ဘယ်မှာသွားဖြစ်လဲဆိုရင်ဘရမဂျာပန်တွေကလည်းဖြစ်တယ်ဒီကလလဆိုတဲ့ဒီမျိုးစေ့ကကမ်းကြောင်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီမျိုးစေ့လေးကဘယ်မှာသွားကြလဲဆိုရင်ခုနပြောခဲ့တဲ့နေရာတစ်ခုမှာသွားကြရင်အဲ့ဒါပြိတ္တန်ကြီးဖြစ်နေတာပဲနော်ဘယ်မိဒီလူတွေထမ်းမှမဟုတ်ဘူးလူတွေကတော့ဒါသဘာဝပေါ့လူဆိုတော့သို့တော်ဒီဘရမဒေဝီတို့လိုဝေလူဝီတို့လိုဝါမင်းနဲ့မှမွေးတာလို့ပြုတယ်လို့ဆိုတာအဓိကတော့ဝါမင်းကြီးကပေါက်ဖွာလာတာဆိုပေမဲ့ပရိသတ်လေးမျိုးစေ့ဟာကံကြောင့်ဖြစ်လာတာအဲကလလဆိုတဲ့မျိုးစေ့လေးပေါက်ဖွာရဖြစ်တဲ့အတွက်ကြောင့်ဘယ်လိုနေရာမျိုးမဆိုအခြေအနေပေးရင်ဖြစ်နိုင်တယ်နော်ဒါဖြင့်တရားတွေမွေးဖွာလာတာမွေးဖွာဖို့မွေးဖွာနေ၄မျိုးရှိတယ်တဲ့တရားတွေဘယ်လိုမွေးဖွာလဲဆိုတော့လောကမှာမွေးဖွာလာဖို့နံပါတ်1ကတော့အန္တဇလို့ခေါ်တဲ့ပြက်ဥငှက်ဥစားတဲ့ဒီဥတွေနဲ့ပရိသတ်တွေတည်နေတယ်အဲ့ဒါကတမျိုးနောက်ကဇလာဘုဇာတဲ့ဘုန်းကြီးတို့လူသားတွေနဲ့ဒီတတ္တဝါတွေပေါ့အမေရဲ့ခန္ဓာအိမ်ထဲမှာပရိသတ်တွေတည်တယ်ဒီတိမ်မှာပရိသတ်တွေတည်နေဒီမွေးတဲ့ခွေးတို့ကြောင်တို့ဝက်တို့နွားတို့ဆင်တို့မြင်းတို့လူသားတွေပေါ့တချို့ငါးတွေလည်းအဲ့လိုမွေးတာတွေရှိတယ်တန်တေရဇာတဲ့တန်တေရဇာဆိုတာအညီအဟောက်အစိုးဓာတ်တွေကဖြစ်ပေါ်လာတဲ့ပြိတ္တန်တွေပဲ။ဘာဖြစ်လဲဒီအစိုးအဟောက်လေးတွေကြည့်လိုက်လို့ရှိရင်ဒီကနေပြီးတော့ပိုးလောက်လာနေပြီဘာလို့များဖြစ်လာလဲလို့စဉ်းစားကြည့်ရင်ဒီအညီအဟောက်ဆိုတာအစိုးဓာတ်ပဲတနည်းအားဖြင့်ပြောရင်ဒီပြိတ္တန်တွေစိတ်လို့ခေါ်တဲ့ဒီကာမဇယုတ်ရဲ့စိတ်ရဲ့စေတသိက်ရဲ့အဲ့ဒီသရဝါလေးတွေဖြစ်လာဖို့ရအတွက်ဒီအညီအောက်အစိုးဓာတ်လေးတွေမှာသွားပြီးတော့ကံကပြစ်ချပြီးလိုက်တော့သရဝါဖြစ်ဖို့အတွက်ကံဖြစ်လာတဲ့အခါကျတော့နောက်တွေဖြစ်တယ်ဘိုးကောင်းတွေဖြစ်တယ်ရင်ကောင်းတွေဖြစ်တယ်စသည်ဖြင့်ပေါ့လေအဲ့ဒါတန်တေရလို့ခေါ်တယ်အညီဟောက်အဲ့ဒါပရိသတ်ကြီးနံပါတ်3နောက်တစ်ခုကတော့ဥထဲမှာလည်းမဟုတ်ဘူးအမိရဲ့တားရင်ထဲမှာလည်းမဖြစ်ပဲအညွတ်ဒီအစေးအညီမှာဆွဲပြီးတော့ဖြစ်တာလည်းမဟုတ်ပဲနဲ့ရုပ်တရက်ဘွားကနေပေါ်လာတာကိုတင်ရှားကြလာတာကိုဩဘပါတိကလို့ခေါ်တယ်အဲ့ဒါဘယ်သူတွေလဲဆိုရင်လက်ဖြစ်မှာလူသားတွေမွေးဖွားဖို့မွေးဖွားနည်းကလည်း၄မျိုးနဲ့ဆိုင်တယ်ဒီလူသားတွေမွေးဖွားဖို့မွေးဖွားနည်းကဒီ၄မျိုးနဲ့ဆိုင်တယ်ဒါကြောင့်ဥကမွေးတယ်ဆိုတာလူသားဆိုတာရာဇဝင်မှာလည်းရှိတယ်ဒါတွေအများကြီးပါပဲဟိုတချို့ဒီဘုန်းကြီးများဒီအထူးသဖြင့်ပြောရမယ်ဆိုရင်ငကားဥကနေပြီးတော့မွေးတယ်ဆိုပြီးတော့ဘုန်းကြီးတို့ဒီကြိုက်သေးရိုးစီတီတော်ရဲ့သမိုင်းကိုကြည့်ရင်ငကမကနေပြီးတော့ဥလို့ဆိုပြီးအဲ့ဒီကနေပြီးဖြစ်လာတယ်ဆိုတာလူသားတွေနော်များသောအားဖြင့်တော့ဒီလိုဥတွေပါတွေအပင်တွေပါတွေခုနဒီအပွင့်တွေပါတွေကဖြစ်တယ်ဆိုတာအမတန်ထူးဆန်းတဲ့ကံတွေကြောင့်ဖြစ်တာသို့တော်များသောအားဖြင့်လူသားတွေကတော့ဒီဇလာဘုဇလို့ခေါ်တဲ့ကဗ္ဗတေကပဲအမိရဲ့တာအင်ကနေပြီးတော့မှဖြစ်ထွန်းတာများပါတယ်ဒီဇလာဘုဇနဲ့အန္တဇကနှစ်ခုပေါင်းလိုက်တဲ့အခါကျတော့အန္တဇလို့ခေါ်တဲ့ဥရဲ့ဇလာဘုဇလို့ရဲ့နှစ်ခုရဲ့ပေါင်းလိုက်တဲ့အခါကျတော့သူတို့ကဗ္ဗတေကလို့ခေါ်တာဒီကဗ္ဗတေကဆိုတာကအမိဝမ်းထဲမှာကဲပြီးတော့မှမွေးလာကြတဲ့ကြက်ကလေးတွေငှက်ကလေးတွေအန္တဇလူသားတွေနွားတွေခွေးတွေမြင်းတွေဒါတွေကဇလာဘုဇအဲ့တော့ဒီတန်တေရဇဆိုတာလူသားတွေလည်းပဲတန်တေရဇအနေနဲ့မွေးတာရှိတယ်ခုနဘုန်းကြီးပြောခဲ့ပြီးဒီဗြဟ္မဒီဝီတို့ဇလန်းနေပောက္ခရတာတိပုံနာဆိုလို့ရှိရင်ဒါကြာပွင့်တွေကနေပြီးတော့မွေးတာနော်နောက်တွင်ဘုန်းကြီးတို့အခုပြောကြပါစို့ရန်ကုန်ရွှေတကုံစီတော်ကြီးကိုတီးနေတဲ့မဲလမှုဆိုတာဒါလမှုသီးကနေပြီးတော့မှလမှုပွင့်တွေကမွေးတယ်ဆိုပြီးတော့အဲ့လိုဖြစ်ကြတာပေါ့ဒါတွေကမယုံမရှိနေတာဖြစ်နိုင်တယ်မဖြစ်နိုင်တဲ့အကြောင်းမရှိဘူးတန်တေရဇဩဘပါတိကဆိုတာကတော့ကဘာဥမှာဖြစ်လေဖြစ်တာရှိတဲ့လူသားတွေနဲ့ဟိုးအဖေမေမရှိခင်တော့ပေါ့စပြီးတော့ကဘာကြီးစပြီးတော့ဖြစ်ပေါ်လာတယ်ဒီကဘာကြီးစဖြစ်ပေါ်လာတဲ့ခါမှာကဘာဥဆုံးမွေးလာတဲ့လူသားတွေဟာနတ်တွေလိုပဲဩဘပါတိကကိုထင်ရှားဖြစ်လာတဲ့မွေးဖွားလာတဲ့ပုံကိုယ်တွေဒါကြောင့်မလို့ကဘာဥလူသားတွေဟာဘယ်အမေဘယ်ဖွေနဲ့ပေါင်းသင်းဆက်ဆံလို့မှဖြစ်ပေါ်လာတာမဟုတ်ဘဲနဲ့သူတို့ကံကုန်လို့ဒီမြေပြင်ပေါ်မှာကြာရောက်လာတာဟိုးဒီဗြဟ္မပြည်ကကံကုန်သွားတဲ့အရှင်ကုန်သွားတဲ့ခါကျတော့အဲ့ဒီမှာသူတို့ကြာစရာကမရှိဘူးဆိုတော့မြေကြီးပေါ်ကြာလာတဲ့ခါကျတော့ဩဘပါတိကအနေနဲ့ပဲသူတို့ထင်ရှားတာဒါကြောင့်မလို့ဒီတတ္တဝါ
တတ္တလောကကြီးတစ်ခုလုံးမှာတတ္တဝါတွေမွေးဖွားမှုဟာလေးနည်းလေးမျိုးပဲရှိတယ်เนาะဒါကြောင့်မို့ကုံချုံပြောရမယ်ဆိုလို့ရှိရင်တော့ငရဲတို့ဒီနတ်ပြည်တို့ကြတော့ဥပပပရိသတ်နေပဲနတ်ပြည်မှာလည်းဒီလိုဘွားနေဖြစ်သွားတာပဲငရဲမှာလည်းဘယ်အမိဘယ်ထမ္မာမသွားပြီးတော့ပရိသတ်နေမနေရဘူးဥပပပရိသတ်နေပဲကိုခံရမယ်ငရဲမှာကိုပရိသတ်နေရောက်သွားတာပဲမြမတွေလည်းဥပပပဲဒါကြောင့်မလို့ကိုထင်ရှားမွေးလာတာဟာဒါဥပပငရဲမှာတန်နေတည်ပြီးတော့ကိုလဆေလာလွယ်ပြီးတော့ငဲသားရဲ့ပြီးခင်ဆိုတာမရှိဘူးငရဲရောက်တဲ့ပုဂ္ဂိုလ်ကချက်ချင်းဘွားနေတဲ့ဘုံကံပေါ်လာပြီးသူခံရမယ်အကုသိုလ်ကံတွေကိုသူကခံရတာပဲတဲ့ဒါတော့ဒါကြောင့်မလို့ငရဲရောက်တဲ့ပုဂ္ဂိုလ်လည်းချက်ချင်းဓာတ်ပြည်ရောက်တဲ့ပုဂ္ဂိုလ်လည်းချက်ချင်းဘုံမစိုးဖြင့်ကျွန်းနဲ့နေစာငရဲရွာတစ္တာဥပပဆိုပြီးတော့ဥပပပုဂ္ဂိုလ်ဟာတစ်မျိုးပဲရှိတယ်တဲ့အကျွန်းကတိရောလေးနိရာတိပုံသေးမှဆိုတဲ့ဒီစကားကိုနားထောင်လို့ရှိရင်အလုံးသိနိုင်ပါတယ်เนาะဒါကြောင့်မလို့လူပုံမှာပရိသတ်နေမျိုး၄ပုံပဲ၄မျိုးပဲရှိတယ်ဆိုတာကိုဘုန်းကြီးတို့တရားဓမ္မတွေသဘောပေါက်နားလည်ကြဖို့ပါပဲဒါပရိသတ်နေနဲ့ပတ်သက်လို့ဘုဒ္ဓရာအနေနဲ့ပြောတာပါဒါဖြင့်လူသားများပရိသတ်နေပုံဟာများသောအားဖြင့်လူတွေကဇလာပုဇဘာများတယ်ဒီအမေဘိုက်ထဲမှာပဲပရိသတ်နေကြတာများပါတယ်ဘယ်သူရဲ့စွမ်းအားနဲ့ဒီသဘောတရားတွေဖြစ်ပေါ်လာတဲ့ဆိုတော့ခုနပြောခဲ့သလိုကံရဲ့စွမ်းအားနဲ့ပေါ်လာတာဒီအမေဒီဖေရဲ့ဒီတုတ်သွေးလို့ခေါ်တဲ့ဒီတုတ်သွေးကဖြစ်လာတာလားလို့မဟုတ်ဘူးအဲ့ဒီပေါ်မှာကြာလာတဲ့ကလလရည်ကြီးကဖြစ်လာတာဒီအမေဒီဖေရဲ့တုတ်သွေးဟာဘာလဲလို့မေးအဲ့ဒါမြေကြီးပဲအဲ့ဒီမြေကြီးတော့အမိရှိဖို့တော့လိုတယ်မရှိရင် तू ကအဲ့အပင်မပေါက်နိုင်သလိုပဲအစိုးတတ်မရှိရင်အပင်မပေါက်နိုင်ဘူးပဲဒီကလလဒီမျိုးစိကြတော့ကိုယ့်ရဲ့ကံပါရမီနဲ့ဆိုင်တာကိုယ့်ရဲ့ကံနေနဲ့ကိုယ့်ရဲ့ပါရမီလေးနဲ့ဆိုင်တာဒါကြောင့်မလို့ဒီကလလရေကြီးမျိုးစိကြဖို့ရန်အတွက်ဒီဟာလူတွေကအမျိုးမျိုးကြိုးစားပြီးတော့တခါလေအမျိုးမျိုးအခုခေတ်မှာတော့ကြိုးစားကြတာပေါ့လေကြိုးစားပေမဲ့လို့နောက်ဆုံးတာအောင်မြင်တာလည်းရှိရင်ရှိမှာပေါ့မျိုးဆက်တာလည်းရှိရင်ရှိမှာပေါ့သို့တော့ဘယ်လောက်ထိအောင်မြင်တယ်မအောင်မြင်ဘူးဆိုတာကတော့ဒါသိပ္ပံဆရာတွေပဲအဖြေပေးနိုင်မှာပေါ့နော်ဘုန်းကြီးတို့ကဒီလောက်ထိတော့ညာမထက်တဲ့အခါကျတော့သိပ္ပံပညာရှင်တွေကတော့ပိုသိနိုင်တယ်သို့တော်လည်းပဲပရိသတ်နေနေတာဟာအဲ့ဒီကလလရေကြီးလို့ခေါ်တဲ့ပရိသတ်နေမျိုးစစ်လေးဟာခုနလိုအညီအဟောက်လိုနေရာမျိုးမှာတော့ပရိသတ်နေစိတ်နဲ့ပရိသတ်နေကံစားရုပ်တွေဖြစ်နိုင်သေးတယ်ကျန်တဲ့အညီအဟောက်တွေမှာလည်းဖြစ်နိုင်တာပါပဲဖြစ်တဲ့အခါမှာခုနလိုပေါ့ဖြစ်လာမဲ့ကြာလာမဲ့တတ္တဝါရဲ့ကံပဲဉာဏ်ပါရင်လည်းဉာဏ်ထက်မယ်ဉာဏ်မပါရင်လည်းဉာဏ်မထက်ဘူးဆိုတဲ့ဒါတွေပဲထူးခြားကွဲပြားမှုဖြစ်လာမယ်ပေါ့နော်ဘယ်နေရာမှာမဆိုဒါမဖြစ်နိုင်ဘူးဆိုတာကိုတော့ပြောလို့မရဘူးသို့တော်သဘာဝအားဖြင့်ရေပုံအားဖြင့်ကြည့်တယ်ဆိုလို့ရှိရင်တော့လူတွေကဖြစ်ရုပ်ဖြစ်စဉ်ဟာမာတာဥတုနီမိခင်ကဓမ္မရာလာပြီးတဲ့အချိန်ခါမှာမိခင်ရဲ့တိုင်တန့်ရှင်းနေတဲ့အခါမှာမာတာမိခင်ကဥရုယာဒီဥရုလာပြီးပြီယာဒီလာပြီးပြီဆိုရင်အဲ့ဒီမိခင်ရဲ့တိုင်ကရှင်းနေတဲ့အခါမှာအဲ့ဒီပရိသတ်နေစိတ်လို့ခေါ်တဲ့ကြားလာမဲ့ကလလကြီးကြီးလေးကလည်းတည်နိုင်တဲ့အနေအထားရှိတယ်ဆိုရင်မာတာပိတရောတန်တိပရိတာမိခင်ဖခင်နဲ့ပေါင်းစားရမယ်ခန္ဓာဘဆိုတဲ့ဒီတန်ဒီလောင်းတတ္တဝါတွေရှိရမယ်ပေါ့အဲ့ဒီတန်ဒီလောင်းတတ္တဝါကလည်းအဲ့ဒီအချိန်မှာကြာဖို့ရန်အတွက်စုပိစိတ်ကြာလာပြီဆိုရင်အဲ့ဒီတခါတည်းဒီအမေဖေပိုက်ထဲမှာဒီပရိသတ်နေလောင်းလေးကအလိုလိုသွားပြီးတော့ဖြစ်တာပဲနော်ဒီခန္ဓာဘဆိုတာဘယ်သူကိုပြောတာလို့ဆိုတော့သိတဲ့ပုဂ္ဂိုလ်ကိုပြောတာဒီတန်ဒီလောင်းအနေနဲ့ကစောင့်နေရတာမရှိဘူးကံကတခါတည်းအဲ့ဒီခွင့်ကြုံလို့ရှိရင်ကြုံတဲ့နေရာကိုကြာသွားတာပဲကိုကံအားလျော်စွာဘယ်သူထံမှာကြာမယ်ဘယ်သူမထံမှာဘေးမျိုးထဲမှာပဲမိုးပဲသတိမျိုးထဲမှာပဲမွေးမယ်လို့ဒီလိုပြောလို့မရဘူးကံပြစ်ချလိုက်တာပဲအစဉ်ပြေတဲ့နေရာအားတဲ့နေရာကိုသွားပြီးတော့ရောက်လိုက်တဲ့သဘောပဲအားတဲ့နေရာဆိုပေမဲ့ကိုယ့်ရဲ့ကံအားလျော်စွာတော့ရှိတာပေါ့တချို့ကကံရှိတဲ့ခါကျတော့ကံကပြစ်ချပေးလိုက်တဲ့ခါကျတော့ကံသာလင်မိကံသာလင်အဖဆိုတဲ့အတိုင်းကံကကိုယ့်ကိုအားကောင်းရင်ကောင်းသလိုပြစ်ချပေးတယ်အားနဲ့နဲသလိုပြစ်ချပေးတဲ့ခါကျတော့တချို့ကြတော့ကိုကဒီမြန်မာနိုင်ငံမှာမွေးပြီးတော့သေပေမဲ့လို့သေသွားတဲ့ခါကျတော့ဥရောပနိုင်ငံတွေမှာလည်းဖြစ်ရင်ဖြစ်နိုင်တာပဲတချို့ကဥရောပနိုင်ငံတွေမှာမွေးပြီးတော့အာရှနိုင်ငံတွေမှာလည်းဖြစ်ရင်ဖြစ်တာပဲဒါကကံနဲ့ဆိုင်တာ
တခါတည်းကျတော့ဒီကိုယ့်ရဲ့ကံကကိုသေကနာနိကာလမှာဒီစောနေတဲ့ဇောအရာကနိစ္စတယ်ဆိုလို့ရှိရင်လည်းအဲ့ဒီလိုနိစ္စတဲ့နေရာမှာလည်းတခါတည်းမှာဖြစ်နိုင်ပါတယ်ကိုယ့်ရဲ့ကံကအဲ့ဒီလိုအကြောင်းပေါင်းနေလည်းရှိပါသေးတယ်ဒါဖြင့်ဒီပရိသန္တိလောင်းလို့ခေါ်တဲ့သတ္တဝါစက္ကမနသေဆုံးနေတဲ့အတွက်ကြောင့်ဒီသေဆုံးနေတဲ့အချိန်ခါမှာဒီအခြေအနေနှစ်ရပ်ရှိတယ်သေဆုံးတဲ့သတ္တဝါရဲ့ကံအားလျော်စွာဘယ်နေရာမှာဖြစ်ပါမယ်ဘလောက်ဝေဒနာဘယ်နေရာမှာဖြစ်လာမှာလဲဒါမှမဟုတ်ဘလောက်ဝေးလံတဲ့နေရာမှာပဲဖြစ်မှာပဲဘာနဲ့လားသလားတူလဲဆိုရင်ဥပမာပြောရရင်ဒီအခုခေတ်ထုတ်လွှင့်နေတဲ့ဒီဘုန်းကြီးတို့YouTube တို့ကြည့်လိုက်မယ်ဆိုရင်ဒီ television ပေါ့ကဘာထုတ်လုပ်နေတဲ့ television တွေကိုကြည့်လိုက်ကဘာထုတ်လုပ်နေတဲ့ television ကထုတ်လွှင့်စက်တွေကလည်းသိကောင်းပြီးတော့ဟိုကခံယူတဲ့ receiver ကလည်းသိကောင်းနေတယ်ဖမ်းယူတဲ့ဟာကောင်းနေတယ်ဆိုရင်ချက်ချင်းအယုတ်ကောအတန်ကိုအဲ့ဒီလိုတခါလဲဖမ်းလို့ရတယ်ကြီးကြီးလင်းလင်းဖမ်းလို့ရတယ်ထုတ်လွှင့်နေတာဘယ်လောက်ကြီးပဲထုတ်လွှင့်နေပါစေကောင်အများအားထုတ်လို့ receiver ကသူကလက်ခံလို့မရဘူးဆိုရင်ဒီအယုတ်တွေမထင်နိုင်ဘူးတခါ receiver တွေဘယ်လောက်ကြီးပဲကောင်းထုတ်လွှင့်နေတာကအားမကောင်းဘူးဆိုရင်လေအဲ့ဘဲမှမရဘူးကိုထုတ်လွှင့်တဲ့အနီးနားပဲရောက်သွားတယ်အဲ့ဒါကန်းရဲ့ပြစ်ချမှုတွေဆိုင်တယ်ဒါကြောင့်မလို့ဒီလိုရုံးမြင်တန်များမှာရတဲ့အတန်မျိုးတွေလိုပဲပရိသန်ဒီနေမဲ့ပုဂ္ဂိုလ်တူဟာသူ့ရဲ့သုတိစိတ်ကြဆဲဖြစ်တဲ့ပုဂ္ဂိုလ်ပေါ့နော်သုတိစိတ်ကြတဲ့အခါမှာဥပတိပင်လို့ဆိုပြီးတော့ဒီသုတိစိတ်လေးကဖြစ်ပြီးတော့ချုပ်သွားတယ်နဲ့လည်းနဲ့ဒီတန်ဒီလောင်းလေးဟာလည်းအစင်းနဲ့သူဖြစ်ရမယ့်နေရာကိုကြာရောက်သွားပြီးတော့အဲ့ဒီမှာမွေးဖွားတာဒီလိုအစင်းနဲ့ဖြစ်နေတဲ့နေရာလေးရှိရတယ်ခုနပြောသလိုပဲဒီထုတ်လွှင့်နေတဲ့ပုံကလည်းရှိရတယ်နော်ထုတ်လွှင့်တဲ့ပုံစံတွေကတော့အမျိုးမျိုးပေါ့လေနေရာမျိုးမျိုးမှာရှိနိုင်တယ်ဖြစ်နိုင်တယ်သို့တော်လည်းပဲဒီဘယ်နေရာမျိုးမှာဖြစ်ဖြစ်ပရိသန္တိဒီနေလို့ရတယ်ဆိုတဲ့သဘောဟာဒီသဘောပါပဲပရိသန္တိဒီနေနိုင်တဲ့အခြေအနေတွေကိုတစ်ခုကိုရအောင်ဖန်တီးလို့ရှိရင်ဖြစ်နိုင်တာနော်ဘုန်းကြီးတို့ဒီဗြဟ္မဒေဝီတို့နော်ခုနပြောခဲ့တဲ့အကုန်လုံးပေါ့ဒါသွေးစက်ကနေပြီးတော့ပရိသန္တိနေတယ်ဆိုတာဒါကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဗြဟ္မဒေဝီဟာတန်း900ဖွာတယ်မိခင်လူဦးရဲ့တစ်ချိန်နဲ့သားပေါင်း900ဖွေးတယ်ဆိုတာဖြစ်နိုင်စရာမကြောက်မကောင်းမဟုတ်ဘူးဆိုပြီးတော့ပြောတယ်ငါးတကောင်ရဲ့ဝမ်းထဲမှာသွားပြီးတော့ဥလေတန်းနဲ့ချီဖြစ်နိုင်တယ်လူသားတရားရဲ့တဏ္ဍာမှာဒါမျိုးမဖြစ်နိုင်ဘူးဒီလိုစသည်ဖြင့်ပြောကြပြီမယ်လို့ဒီဗြဟ္မဒေဝီလို့ခေါ်တဲ့မိဖုရားကသား900ဘယ်လိုရတော့ဆိုတော့အကြီးဆုံးသားကရိုးရမွေးတာကျန်တဲ့သားတွေကဒီသွေးဆက်ပေါ်မှာသွေးဆက်ကိုအကြောင်းပြုပြီးတော့တန်သေးရစဒီပရိသတ်တွေနေကြတာဒါကြောင့်မလို့အကြီးဆုံးသားကဇလာဘုဇာကျန်တဲ့သားတွေကတန်သေးရစအညီကိုဆွဲပြီးတော့ဖြစ်တဲ့အတွက်ကြောင့်ဒါပစ္စေကဗုဒ္ဓတွေကုန်ဖြစ်ကုန်တာပဲဒီပုံတွေဟာလူတွေကပုံတူဆိုတဲ့နေရာမှာကံကြမ္မာတူအောင်တော့လုံးလို့မရဘူးရုပ်ပိုင်းဆိုင်ရာတူနဲ့တူအောင်လို့ရတယ်ဥပမာဆိုကြပါစို့အမွာဘူးလေးတူတယ်သို့တော့ရုပ်တော်တူတယ်ရုပ်ပိုင်းဆိုင်ရာသို့တော့စိတ်ပိုင်းဆိုင်ရာတွေကလုံးဝကွာခြားနေပါလေရုပ်ပိုင်းဆိုင်ရာတူအောင်လုပ်လို့ရတယ်ကံနဲ့တော့မဆိုင်ဘူးနော်ဥပမာဘုန်းကြီးပြောခဲ့ပြီးဒီအာဖရိကမှာမွေးမယ်ဆိုလို့ရှိရင်အာဖရိကလူမျိုးတွေအသားမဲတဲ့အတွက်ကြောင့်အဲ့မှာမဲမှာပဲဘာလို့လဲဆိုတော့မြေကူကနဲ့နေလို့အဲ့လိုပဲဖို့တဲ့ဥပမာပြောကြတယ်ဖို့လေးတွေပါလေးတွေတွဲနေအောင်နဲ့မှာကလည်းဒီတွဲရမဲနေတယ်ဆိုရင်ဖို့လေးကလည်းမဲလေးထွက်လာတွဲရနီးနေတယ်ဆိုလို့ရှိရင်ဖို့လေးကလည်းနီးလေးဖြစ်လာတယ်ဒါပတ်ဝန်းကျင်ရဲ့အခြေအနေကလွှမ်းမိုးပြီးတော့ဖြစ်တာဒါကြောင့်ဒီပြိဿန်နေတယ်ဆိုတာဟာမျိုးစိကြီးကြလာတာကကိုယ့်ရဲ့ဒီကံကဘလောက်ထိခုနရုံးမြင်တန်ရာထုံးလုပ်လိုက်သလိုဘလောက်ကြီးပဲဒီရုံးမြင်တန်ရာကအားကောင်းကောင်း receiver မကောင်းရင်အဲ့ဒီနေရာမှာရှိတဲ့ receiver ကိုပဲသူကဖမ်းလို့ရနိုင်တယ်အဲ့ဒီလိုပဲကိုယ့်ရဲ့ကံတွေဟာကိုကြနိုင်တဲ့ကံတွေဟာကောင်းတဲ့နေရာကိုကြနိုင်ပေမဲ့လို့ကံကောင်းတဲ့နေရာမှာကြဖို့ရအတွက်ကံကအဲ့ဒီမှာအခွင့်မသာဘူးဆိုရင်အဲ့ဒီနေရာကိုရောက်သွားတာပါပဲအလားတူတရားမှာပဲဒါကြောင့်မလို့ဒီဘုန်းကြီးတို့ဒီဝိညာဏပစ္စယနာမရူပံဆိုတဲ့သဘောတရားလေးဟာဒီသဘောတရားလေးပါပဲဒါကြောင့်နောက်နေ့ဒီမှာဒီနာမရူပပစ္စယတလာယရဏနဲ့ပတ်သက်ပြီးတော့ဒီအကြောင်းတရားလေးတွေကိုဆက်လက်ပြီးတော့ဟောကြားမှာယုံနာဖြစ်ပုံဝိညာဏပစ္စယနာမဝိညာဏပစ္စယရူပံဝိညာဏပစ္စယနာမရူပံအကြောင်းဟ
ဟောကြားမှာဖြစ်တဲ့အတွက်ကြောင့်အားလုံးသောတရားတော်မှာအပေါင်းသူတော်ကောင်းတို့မိမိတို့ရဲ့ယုံ nant တွေဟာမိမိတို့ရဲ့ကံကြောင့်သာလျှင်ဖြစ်တယ်ဆိုတာကိုအားလုံးသဘောပေါက်ကျေနပ်ပြီးတော့ယုံ nant ဓမ္မသင်္ခါရတွေကိုယုတ်တနန္တကွဲကြ၍နာမရူပပရိစ္ဆေရဉာဏ်များရှင်သာနိုင်ကြပါစေကုန်သတည်းဘဝတုတ္တဗမင်္ဂလာရခန္တုတ္တဗဒေဝတာသဗ္ဗဗောဓ ानु ဘာဝေနသရာသုခိဘောတုတေဘဝတုတ္တဗမင်္ဂလာရခန္တုတ္တဗဒေဝတာသဗ္ဗဓမ္မာနုဘာဝေနသရာသုခိဘောတုတေဘဝတုတ္တဗမင်္ဂလာရခန္တုတ္တဗဒေဝတာသဗ္ဗသံဃာနုဘာဝေနသရာသုခိဘောတုတေသဗ္ဗမင်္ဂလာခန္တုသောပိဿောပန္တန္တရာဇီဝချန္တာအများကြီးအကြောင်းကောင်းမြတ်သောတရားတော်နာမင်္ဂလာသည်ဘဝတုဖြစ်ပါစေသည့်သဗ္ဗဒေဝတာကောင်းသိကုန်သောနတ်မြတ်နာကောင်းတာအပေါင်းတို့သည်ရခန္တုအစဉ်ဆောက်ရှောက်ကြပါစေကုန်သတည်းသဗ္ဗဗုဒ္ဓ ानु ဘာဝေနသခတိကုန်သောဘုရားရှင်တို့၏ဂုဏ်တော်အနုဘောတော်ကြောင့်၎င်းသဗ္ဗဓမ္မာနုဘာဝေနသခတိကုန်သောတရားတို့၏ဂုဏ်တော်အနုဘောတော်ကြောင့်၎င်းသဗ္ဗသံဃာနုဘာဝေနသခတိကုန်သောသံဃာတော်တို့၏ဂုဏ်တော်အနုဘောတော်ကြောင့်၎င်းတေတောမာကံတရားနာပရိသတ်အပေါင်းသူတော်ကောင်းတို့နှင့်တကွဤကဘာသူကဘာသာအပေါင်းသူတော်ကောင်းတို့အားသရခခတိဒုက္ခိကိုယ်စိတ်နှပြချမ်းသာချမ်းသာခြင်းရှိကြကုန်သည်ဘဝန္တုဖြစ်ကြပါစေကုန်သတည်း